အခုဆိုရင်တော့ကျွန်တော်စပြီးတော့စပါတော့မယ်ခင်ဗျာချမောင်ရွက်အသားချက်ရှယ်ပဲကိုချက်ကိုရှယ်ပဲဒီကတော့ကျွန်တော်မြုပ်တီးငပိရေနေပေါ့နော်ထူထားလားကောင်းတဲ့ချင်းချင်းလေးလောက်တာတို့လာဒီနေ့အချင်းလေးများတယ်ဒီမှာဟေးဟင်းချိုလေးပေါ့နော်နောက်ပြီးတော့ဒီမှာတို့เสียကကျွန်တော်ပဲတိတော့ကိုမပြုတ်တော့ဘူးအစိမ့်တို့မယ်ကြွကြွလေးစားစီလို့ကော်ဖီနောက်ပြီးတော့နှမ်းရွက်ကျွန်တော်စိုက်ခင်းရရှိတဲ့ဟာလေးတွေပဲပေါ့နော်အဲ့ဒါလေးနဲ့စားပါမယ်စားကြပါအောင်ခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကတော့ကျွန်တော်စိုက်ခင်းရောင်နေပါတယ်စိုက်ခင်းလာပြီးတော့ကျွန်တော်ချင်မောင်လာကူတာပေါ့နော်ကျန်တာလည်းဒီရောဒီလည်းနည်းနည်းကူသွားမယ်တက်တက်လက်ခွေးပြန်အောင်နော်လိုက်ခဲ့ပါအောင်ဖျုံဒီလေးတီးနေပြီ။ဟော။ဒါတော့ကျွန်တော်ချင်မောင်ခင်းလေးဖြစ်ပါခင်ဗျာ။ပြောင်းမှုတွေရောရင့်သွားပြီ ဒီဘက်ချမ်းဒီဘက်ချမ်းပူတော်တန်တဲ့ချမ်းမောင်လက်ချားကြီးတွေပဲချမ်းမောင်ဒီဘက်မှာလည်းခွဲဆိုင်ထားသေးတယ်နှစ်နေရာခွဲဆိုင်ထားပါဘောနော်ညုတ်တီးလေးမှဲ့တော့မဲ့ညုတ်တီးလေးခူးပြီးတော့ညုတ်တီးထောင်းစမ်းဩခိုင်လိုက်ဒီပါလာပြီနောက်လည်းလာပြောမှာခိုင်လိုက်ဒီခူးလိုက်တော့ဒီမှာဒီလိုမျိုးပါမယ်ရပါပြီကိုဆိုရင်တော့ကျွန်တော်ဖေုံညွန့်ရဲ့ဒီမှာကော်ဖီလေးကြံနေကော်ဖီလေးသေးလေးရဲ့မြုပ်သီးရဲ့ချမောင်းရဲ့ခိုးပြီးတော့ပြန်ပါတော့မယ်ခင်ဗျာကျွန်တော်ကငါးတက်တာနဲ့ချက်လို့ပေါ့နော်ဒါပေမဲ့ဒီမှာဥလေးကဝတ်သားကြော်နေတယ်တဲ့ဝတ်သားကြော်ကဒီမှာစီရီများတယ်ပေါ့နော်အဲ့တော့ကြောင့်မို့ဝတ်ချမောင်းပဲချလိုက်တော့မယ်ဒီဝတ်သားကြော်လေးချက်ပြီးတော့ချမောင်းလေးနဲ့ဝတ်ချမောင်းချက်ပါမယ်စပြီးချလိုက်ပါမယ်ခင်ဗျာအာအာပါပဲချမောင်းလက်ကြားကြီးမြုပ်သီးလေးထောင်းမယ်ဆက်ဆက်လေးထောင်းမယ်ဖီယုံရဟင်းရလေးဖီယုံညွဟင်းရလေးဖီယုံညွကနည်းနည်းပဲတစ်ခါတောက်လေးပဲဟင်းကြိုလေးလို့လားအခုကျွန်တော်ငပိရဲ့ကျွတ်တော်ဖြူရဲ့စနွေးမုတ်ရောင်နေမို့ပေါ့နော်အဲ့ဒါထည့်ပြီးစီတက်ထားလိုက်မယ်ပမာဆုံးအနေနဲ့စီတက်ထားရအောင်ကျွန်တော်ထည့်လိုက်တော့မှာနော်ဟာပြုတ်ကြဒါလေးထည့်ပြီးတော့စားနေတယ်မို့စားနေတော့ဆောနာစားနေတယ်မို့ဒါမို့တစ်ခါထည့်နေလဲမမေ့စားထည့်မယ်အာဆောနာနည်းနည်းလေးကျွန်တော်ထည့်ထားပါတော့เนาะအားသာမို့မို့နည်းနည်းပဲအိုဟိုရှဲချောမို့နည်းနည်းထည့်စားမို့နည်းနည်းထည့်ထားပေးရတယ်ငန်ကြိုင်နည်းနည်းနဲ့ထည့်ငန်ကြိုင်ဦးကောင်းတော့စားမို့နည်းနည်းထည့်ပါမယ်โอเคบาอย่าหลอนี่ขนาดอยู่เอาสวนนี่จะมาบาเลยว้าชิยังเซียนเอาเนาะชิยสะสะเลยซ่ามาโชว์จะขึ้นจะบ่อขึ้นจะไทชมองยะอนาตะคายตั้นถั่วละลงอ่ะชิยไปหนองซ่าကျွန်တော်ကျွန်တော်ကြော်ထားတဲ့ဝတ်သားလေးကိုထည့်လိုက်တော့စီရရဆောနာဝတ်သားကြော်ထားတဲ့စီနေပဲချက်ထားအခုဒီမှာဝတ်သားကြော်ရတာလည်းစီရထွက်ထွက်စီရဒီနေ့ကနိုင်နေမယ်7
ရေလေးထည့်ထားတော့ရေလေးနည်းနည်းခန့်ရရပါတော့ဆမောဝတာချလိရတော့ပြီဝတာအနေတော်နေနေတယ်ဒီကမှာတော့ကျွန်တော်ရုပ်တီးလောက်မယ်ရုပ်တီးနဲ့ချက်တော့ဖြူနေရောပြီးတော့ပေါင်းပါမယ်ရုပ်တီးရရှယ်ပဲရင်းနေရရှယ်ဆက်မမြို့တိအစီတွေကိုအများကြီးပဲတားရစ်နေရပါတော့။ဟုတ်လား။ကျွန်တော်ကဒီနေ့ငါပြိနဲ့မလုပ်တော့ဒီအထောင်းအတွက်ပေါ့နော်။ထိုင်းပူလေးအဲ့ဒါလေးဝယ်ထားတော်တော်ကောင်းတယ်။တင်မောတိထားအောင်လဲဆိုတော့ဒီကောင်ကောင်းတယ်ပေါ့နော်။ကျွန်တော်ကတော့ဒီကဟိုတစ်ခါဝယ်ပြီးတော့တင်မောတိတုတ်တာအဆက်တက်တယ်။ဒီနေ့မြို့တိတုတ်ပုံစံမျိုးပဲဒီငါပြိရင်နဲ့ပဲထည့်လိုက်တော့မှာပေါ့နော်။ငါပြိရင်မများလေးနဲ့။ငါပြိရင်မများလေးထည့်မယ်။တမြို့တိတမယာဒီရှာလို့ပေါ့နော်ဒီမှာတမျိုးဒီထည့်လိုက်မယ်ချင်းဆက်လေးဖြစ်သွားဟုတ်ရှေ့ပဲစားလေးနည်းနည်းထည့်ငါဒီစားတော့ပုံစံမှာကျွန်တော်ကျွန်တော်မိုးလေးနည်းနည်းထက်ကောင်းမလားမသိစမ်းလို့ကြာအချိုတော့ကောင်းအများအထင်ကောင်းတယ်ဆော့အနေပုံစံဖြစ်သွားပါဆော့ပုံစံလေးကောင်းလားကောင်းလားဒီနေ့တာနဲ့စားမယ်ပြုံညိုဟင်းရည်လေးတော့ပေါ့နော်ကျွန်တော်ပဇွန်ကြောက်လေးရယ်ငပိလေးနဲ့ရယ်ချက်တုံဖြူလေးရယ်စားဟင်းကျုံမုတ်လေးထည့်ပြီးတော့တည့်ထားပါပေါ့ပေါ့ဆူပါဆိုဒီမှာရပြီဆိုတော့ထည့်လိုက်တော့မယ်ဒါလေးအရွယ်လေးနည်းနည်းနုံးသွားရပြီပေါ့နော်စိမ့်စိမ့်လေးစားမယ်ဒီရှိတာနည်းနည်းလဲသွားဝတာဝတာကြော်ပြီးချက်တာဆိုတော့နည်းပြီးတော့မာလူဖြစ်ချင်မောရချက်ရှေ့ပဲရပ်ပဲလေးတာနော်ဒီဘူးညာတမလူညာလေရှေ့ပဲဒါတို့တော့ကောင်းလာဒီနေ့ချမောင်ချက်နဲ့ဆိုအချင်းအချင်းတော့ဖြစ်သွားတော့เนาะတခြားအားနဲ့ဆိုတော့ကောင်းတယ်ပြေညွတ်ကြော်လေးပါလေးနဲ့ဆိုစားပဲရောလေချက်စံအကောင်းလာကောဘီဟင်းရအောင်ကျွန်တော်တစ်ခါတောက်ပဲပေါ့နော်တယောက်စားပဲထိုင်တာThank you.
ချိုပြီးတော့ကားစားကောင်းတာဟောဆက်ပဲဒီတော့အချိုနဲ့ကျွတ်စတဲ့ရတာရင်ရိုးသွေးတော့မပိကောင်းမပိကောင်းနေတက်တုံဖြူနားလေးနဲ့မျိုးတိကလည်းတော်တော်လေးဆက်တယ်ရှိမ်းပြောလေးမွေးနာလော်ထားဆိုတော်လေးစားကောင်းတယ်ရတဲ့အကောင်ထည့်လိုက်တော့ကြော်လေးမှာဒီနေ့ကျွန်တော်ချမောင်းချက်စားတဲ့ဗီဒီယိုလေးကဒီတော့ပဲပါခွာနောက်နေ့မှာလည်းကျွန်တော်ဖေးသွားမယ်ဗားရီစားမယ်စောင့်မြေကြည့်ရှုအားပေးကြအောင်ခင်ဗျာကြည့်ရှုအားပေးကြရအောင်ကျေးဇူးများကြီးတင်ပါတယ်ကျွန်တော်ရဲ့ YouTube Channel လေးကိုလည်း Subscribe လုပ်ပေးကြကြအောင်ခင်ဗျာကျွန်တော်ရဲ့ Facebook Page လေးကိုလည်း Follow လုပ်ပေးကြကြအောင်ခင်ဗျာအားလုံးပဲနောက်နေ့မှာပြန်လည်းဆုံတွေ့ကြပါခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်တော်တော်